အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ microscope အကြောင်းကိုအနည်းငယ်လေ့လာကြည့်ပါမယ်ဤပညာနဲ့ပစ္စည်းကိရိယာတွေတိုးတက်လာခြင်းဟာဆိုရင်ကျွန်တော်တို့ဇီဝဗေဒတိုးတက်မှုကိုအထောက်အကူပြုလျက်ရှိပါတယ်အဲ့ဒီကိရိယာတွေမြောက်များစွာတွေတဲကမှအသုံးများတာကတော့အနုကြည့်မှန်ပြောင်းလို့ခေါ်တဲ့ microscope တွေပဲဖြစ်ပါတယ်ဇီဝဗေဒပညာရှင်တွေဟာဆိုရင် microscope တွေရဲ့အကူအညီနဲ့တာမန်မျက်စိနဲ့မြင်နိုင်ဖို့အလွန်ကိုသေးငယ်လာတဲ့သက်ရှိတွေရဲ့ cell တွေရဲ့အစိတ်ပိုင်းတွေကိုလေ့လာနိုင်ခဲ့ကြပါတယ်အခြေခံအားဖြင့်ကျွန်တော်တို့ microscope နှမျိုးရှိပါတယ်အလင်းရောင်ကိုအသုံးပြုတဲ့ light microscope နဲ့လျှက်စစ်တန်လိုက်လှိုင်းတွေကိုအသုံးပြုတဲ့ electron microscope တွေပဲဖြစ်ပါတယ်ဒီမှာ electron microscope တွေကိုအမျိုးအစားထပ်ခွဲမယ်ဆိုရင်တော့ transmission electron microscope TEM နဲ့ scanning electron microscope SEM ဆိုပြီးတော့နှစ်မျိုးခွဲနိုင်ပါတယ် transmission electron microscope မှာတော့လျှက်စစ်တန်လိုက်လှိုင်းတွေဟာ cell တွေရဲ့သေးငယ်ပါးလွှာတဲ့အတွင်းအစိတ်ပိုင်းတွေအထိဖြတ်တန်းသွားပြီးတော့ cell အတွင်းကိုထွင်းဖောက်မြင်နိုင်မှာဖြစ်ပါတယ်scanning electron microscope ကတော့ cell တွေရဲ့မျက်နှာပြင်ပုံရိပ်ကိုပုံရိပ်ဖမ်းဖော်ပြပေးနိုင်တာပဲဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ cell မျက်နှာပြင်ကိုရိုက်ခတ်လိုက်တဲ့လျှက်စစ်တန်လိုက်လှိုင်းတွေကိုပြန်လည်ဖမ်းယူပြီးတော့မှပုံရိပ်ဖော်ပေးတာပဲဖြစ်ပါတယ် Okay ဒီလိုဆိုတော့အရင်ဆုံးကျွန်တော်တို့ light microscope တစ်လုံးဘယ်လိုအလုပ်လုပ်တယ်လဲလေ့လာကြည့်ရအောင်ပါ light microscope လို့ဆိုတဲ့အတိုင်းအလင်းရောင်ကိုအသုံးပြုထားတာဖြစ်ပြီးတော့မှအလင်းဟာဆိုရင် substage position လို့ခေါ်တဲ့ကြည့်ရှုစစ်ဆေးမဲ့ specimen တင်စဉ်ရဲ့အောက်ဘက်ကနေလာတာပဲဖြစ်ပါတယ် specimen ပေါ်ကိုကြာရောက်လာတဲ့အလင်းရောင်ကိုတော့အလင်းဝင်ပေါက်ထိန်းဖြစ်တဲ့ iris diaphragm ကိုအသုံးပြုပြီးချိန်ညှိယူနိုင်မှာဖြစ်ပါတယ်အလင်းစုအိမ် condenser ရဲ့အပေါ်ဘက်စွန်းမှာရှိနေတဲ့အလင်းစုမှန်ဘလူး condenser lens ကနေတဆင့် specimen ပါဝင်တဲ့ glass slide ကိုအလင်းရောင်ဖြတ်တန်းပြီးတော့မှ specimen ပေါ်ကိုအလင်းစုစုံကြာရောက်စေတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့ specimen ကိုဖြတ်တန်းလာတဲ့အလင်းတန်းကို objective lens လို့ခေါ်တဲ့ပုံရိပ်ဖမ်းမှန်ဘလူးကဆက်လက်ဖမ်းယူပြီးတော့ကျွန်တော်တို့အစချဲ့ထားတဲ့ပုံရိပ်ကို objective lens ကဆက်လက်ထုတ်ပေးတာပဲဖြစ်ပါတယ်ဒီနေရာမှာဆိုရင် objective lens ဟာ magnification လို့ခေါ်တဲ့ပုံရိပ်ချဲ့ခြင်းနဲ့အတူ resolution လို့ခေါ်တဲ့ပုံရိပ်ကြည်လင်ပြတ်သားခြင်းကိုပါတပါးတည်းဆောင်ရွက်ပေးပါတယ်ဒါကြောင့်ကျွန်တော်တို့ကြီးမားပြီးကြည်လင်တဲ့ပုံရိပ်ကိုချိန်ညှိယူနိုင်တာဖြစ်ပါတယ်အဲ့ဒီနောက်ကျွန်တော်တို့ကြည့်ပေါက်မှာရှိတဲ့ eyepiece lens ကတော့ objective lens ကထုတ်ပေးလိုက်တဲ့ပုံရိပ်ကိုကြည့်ရှုသူရဲ့အမြင်အာရုံမှာပိုပြီးကြီးမြင်ရအောင်အစထပ်ချဲ့ပေးပေမဲ့ပုံရိပ်တွေကိုတော့ပိုမိုကြည်လင်လာအောင်တရုပ်ခွဲနိုင်စွမ်းတော့မရှိပါဘူးပြောရရင် eyepiece lens ဟာ objective lens ကနေတစ်ဆင့်ဖမ်းယူရရှိလာတဲ့ပုံရိပ်တွေကို magnification တော့လုပ်ပေးနိုင်ပေမဲ့ resolve လုပ်နိုင်စွမ်းတော့မရှိပါဘူးနောက်ဆုံးမှာတော့ eyepiece lens ကိုဖြတ်တန်းလာတဲ့ပုံရိပ်အလင်းတန်းတွေဟာကြည့်ရှုသူရဲ့မျက်လုံးပေါ်ကိုစုဆုံကြရောက်ပြီးပုံရိပ်ကိုကျွန်တော်တို့မြင်နိုင်တာပဲဖြစ်ပါတယ်